Okay, javaFx tutorial တွေပြန်လဲကြိုးဆိုပါတယ်ဗျာဟုတ်ပြီကျွန်တော်တို့ရင်တစ်ခေါက်သင်ခန်းစာကကျွန်တော်တို့ browser လေးလုပ်ခဲ့တယ် basis browser လေး okay နော်ကျွန်တော်တို့ဗာလေးဆွဲခဲ့ပြီနော် browser လေးဆွဲခဲ့အဲ့မှာဘာထူးခြားချက်ရှိလဲမေးရရှိကျွန်တော်တို့ browser ဒီ javaFx ရဲ့ webview ကနေလာထားတယ် browser နောက်ကြတော့ javaFx ရဲ့ဘာကိုသုံးထားလဲ webview ကနေရတယ် webview.getEngine ဆိုပြီးတော့ web engine object ကနေဘာလုပ်တာလဲတိဆောက်တာဟုတ်ပြီကျွန်တော်တို့ရဲ့နောက်ွယ်က web engine ဒီ webview.getEngine javaFx ရပြင်ဆင်ပေးထားတယ် web engine object okay web browser ဆိုတာနဲ့ကျွန်တော်တို့က HTML CSS JavaScript icon အနေနဲ့တိုက်ရိုက်ပတ်သက်သွားပြီဟုတ်ပြီနော်တိုက်ရိုက်ပတ်သက်သွားပြီဆိုတော့ကျွန်တော် HTML file တစ် file ကို run ပြမယ် JavaScript code တွေကိုကျွန်တော်တို့စကားပြောရတော့မယ် web browser ဖြစ်တဲ့အတွက် JavaScript code တွေဘာလုပ်ရမလဲစကားပြောရတော့ okay ကြည့်မယ်ဘာထူးခြားလဲဒါကျွန်တော်တို့ run လိုက်တယ်ကျွန်တော်တို့ဒါအခုလောလောဆယ်လက်ရှိ project ရဲ့web browser လေးဟုတ်ပြီ link နဲ့ရှာပြီးဖွင့်လို့ရတယ်refresh လုပ်လို့ရတယ် home page သွားလို့ရတယ် open ဆိုပြီးတော့ file ဆွဲဖွင့်လို့ရတယ်ဟုတ်နော်ကဲအဲ့ဆိုတော့ HTML file လေးတစ်ခုစောက်ထားတယ်ကျွန်တော် HTML ဒီ resource.html ဆိုပြီးတော့ဗာလေးစောက်တာလေ HTML file လေးစောက်တာ HTML ဖြစ်တဲ့အတွက်ကျွန်တော်ဟာ HTML အကြောင်းတော့သိမပြောတော့ဘူးဟုတ်လား HTML သင်နေတာမှမဟုတ်တာ okay နော်ဒီ web page လေးတခုကျွန်တော်မလုပ်တာလဲတိဆောက်ထားတယ် okay ဒီ web page ဒီ browser မှာ run မှာ .html file browser မှာဘာဖြစ်မှာလဲ run မှာ browser တိုင်းဒီနောက်ွယ်ကသူကဘာလဲဆို JavaScript code run တယ်ဟုတ်လား JavaScript code ဘာဖြစ်လဲ run တယ်ဟုတ်လားအဲ့ဒီကိစ္စတော့ရှင်းမယ်ကြည့်မယ်သူ့ရဲ့ official documentation ကိုကြည့်လိုက် user interface callbacks ဒီအပိုင်းလေး a number of user interface callback may be registered with a web engine object web engine object ထဲမှာဘာလုပ်ထားလဲ register လုပ်ထားတယ်user interface these callbacks are involved ခေါ်တယ်ဘယ်ချိန်မှာခေါ်လဲဆို a script running on the web page script တွေ run တဲ့အချိန်မှာတော့ဘာဖြစ်လဲလန့်ခေါ်တယ် a user interface operation 2 equal ဘာတွေလဲဆိုတော့တို့browser တစ်ချက်ကြည့်လိုက်ဗျာကျွန်တော်ဒီမှာ sorry browser ကျွန်တော် close တွေပဲကြည့်ဒါလေးကိုတစ်ချက်ပဲကြည့်တွေ့လား pop-up window လေးဘာဖြစ်လာလဲတက်လာဒါစီတော့ဘယ်တက်တာလဲဆိုတော့ JavaScript ရဲ့နောက်ကွယ် script code တွေဘာဖြစ်နေလဲ run နေ browser မှာ run နေတယ်ဗာနော် script code cancel နှိပ်လိုက်ရင်သူမပိတ်တော့အဲ့ဒီသဘောတရားတွေကိုပြောတာဟုတ်ပြီနော်အဲ့ဒီသဘောတရားတွေကိုပြောတာ open the window or change status var တွေကြည့်လိုက်ကျွန်တော်ဒီမှာကြည့်လိုက် sorry ဒီမှာတော့ကျွန်တော်တို့ status var ကျွန်တော်တို့ဘာမထည့်ရတယ်ဘာကြည့်ကျွန်တော်တစ်ချက်ထောက်လိုက်တာနဲ့ဒီကောင်းကိုတစ်ချက်ဒီမှာကြည့် YouTube ကိုထောက်လိုက်တာနဲ့အောင်းတော့ဒီတောင်လေးမှာဟွာ status var လေးမြင်ရလိမ့်မယ်တွေ့လား status var တွေ့လားအဲ့ဒီပုံစံလေးကိုပြောတာဟုတ်ပြီနော် status var လေးဘာဖြစ်နေလဲပေါ်နေတယ် status var ဟုတ်ပြီအဲ့ဒီပုံစံလေးကိုပြောတာ sorry ဟုတ်နော်အဲ့ဒီလိုဟာတွေသူကနောက်ကွယ်ဘာ run လဲဆိုရင် JavaScript က run နေတာဟုတ်ပြီ JavaScript code တွေက run နေ web engine object cannot handle တဲ့ such request internally တဲ့အတွင်းကျကျသူပါတော့ handle မလုပ်နိုင်ဘူးကျွန်တော်တို့ရဲ့ web engine object ကဆိုတဲ့ expect the request တွေကို passing through ထည့်ပြလိုက်တယ် to the corresponding callback တဲ့သူနဲ့လိုက်ရောညီထွေတဲ့ callback method တဲ့ if no callback is defined for a subset of the request is silently ignored တဲ့ JavaScript code တွေအဲ့လိုများသူ့အတွက် callback method တွေပြင်ဆင်မပေး define မလုပ်ခဲ့ဘူးဆိုရင်သူက silently ignore တဲ့အသာလေးကြော်သွားနိုင်မယ်ဟုတ်လားကဲစမ်းကြည့်မယ်သူကဘယ်လိုပြထားလဲ JavaScript ရဲ့ window.ls တွေ့တယ်လား JavaScript methods and property window.ls ကကျွန်တော်တို့ရဲ့ set on ls အဲ့ဒီဟာနဲ့တွားညီမယ်ပြီးရင် confirm handler create pop-up handler window.open ဆိုရင် create pop-up handler window.confirm ဆိုရင် confirm handler window.open and window.close ဆိုရင် on visibility chain window.prompt ဆိုရင် prompt handler window.status ဆိုရင် on status chain တဲ့ဟုတ်ပြီနော် on status chain on resize ဒီကောင်လေးဆိုရင် on script a on script yr တွေဆိုရင် on resize သူကနမူနာကုံလေးက set on resize ဆိုပြီးတော့ resize ကိုလုပ်ပြထားတယ် web engine ကိုမလုပ်ပြလဲ event handler တက်ပြရတယ် okay ပဲနော် web engine ကိုမလမ်းလုပ်တာလဲ event handler တက်ပြရ okay ကဲစားလိုက်ကြလို့ဗျာကျွန်တော်ထူးခြားချက်ကိုကျွန်တော်ထပ်ပြအောင်မယ်နော်ဟုတ်ပြီဒီ browser ကျွန်တော်ခုနရေးခဲ့တဲ့ဒီမှာကြည့် HTML code ကိုနည်းနည်းရှင်းပြအောင်မယ် script tab ထဲမှာ script တွေရေးထားတယ် script နှစ်ခုဒီမှာ prompt user show pop-up show ls show confirm script ပေါင်းဘယ်နှခုလဲ၄ခု JavaScript နဲ့ဘာလုပ်တာလဲရေးထားတယ် character element မှာ id inner ဒါ script tab okay ပြီးရင်ကျွန်တော်တို့ body ထဲမှာဘာတွေပါလဲဆိုရင်ကျွန်တော်တို့ hyperlink 3ခုပါမယ်
hyperlink 3ခုပါမယ် Yahoo Google Oracle ဟုတ်နော် hyperlink 3ခုပါမယ်ပြီးရင် button နဲ့ပါမယ် your message ဆိုတော့ဒီကနေ on click မှာပါနေကြနော် pro user နဲ့ပိုင်းထားတယ် show confirm နဲ့ပိုင်းထားတယ် show pop up နဲ့ပိုင်းထားတယ် show လည်းပါလာတဲ့တော့2 4 JavaScript ကို4ခု okay ပြီးရင်တော့နောက်တစ်ခါကုမ္ပဏီဘက်နဲ့ on click မှာတစ်ခါလေးရေးထား windows.status equal new date date object နဲ့တခါလေ date ပြထားတယ်ရေးထား okay ဒီ file ကိုကျွန်တော် browser မှာ run ကြည့် browser မှာ run ကြည့်မှာတော့ဒီမှာကြည့် Firefox နဲ့ဖွင့်လိုက် browser ချင်းကိုမတူဘူးဗျာ Firefox နဲ့ပြရင်တစ်မျိုး error message နှိပ်လိုက်ပြီနော်နောက်ထားလိုက် error message နှိပ်လိုက်ပြီ okay တွေ့လားဒါဒီ Firefox browser JavaScript ရဲ့UI design ကိုပြင်ထားတဲ့ပုံစံ okay ပေးလိုက် your message တွေ့လားဒီမှာလာပြတယ် show confirm တိုင်းတော့ပါ you want to cancel နေကြည့်လိုက် you best cancel ဟုတ်မလား show pop up ပြလိုက် window တစ်ခုတက်ပွင့်တယ်ဒါ show pop up ပြရတယ်သူကတက်တစ်ခုနဲ့ပါဖြစ်တယ်လာပွင့်ဒါ browser ရဲ့ဟွာနော် show alerts this is an alert this is an alert ဒီ this is an alert ကပဲရရလေဒီကောက်ကိုလာကြည့်လိုက် this is an alert show alert ဘာလဲ button shows an alert shows an alert value က shows an alert show pop up shows a pop up သူကောက်က alert ကိုတစ်ခါသွားကြည့်လိုက် you best cancel တွေ့လား this is an alert ဒီစာကြောင်းလေးကသူကဘာလို့လာပေါ်နေလဲသူ့ကိုလာပေါ်နေ JavaScript ကောက်ကနောက်ကိုရ run နေတာ okay မလားဟုတ်ပြီနော်ဟုတ်ပြီshow current date ဒီ current date မှာじゃ तू မပြနိုင် current date ကောက်ကကျွန်တော်တို့ဘယ်လိုရေးထားလဲ JavaScript ကောက်ကမကြည့် window.status equal new date ဆိုပြီးတော့ date object နေတယ်သူကဒီဘာလို့ Firefox မှာ status ကဟိုကျွန်တော်ဒီလိုထိမှလာပေါ်တယ်လေဟုတ်တယ် status ကဒီလိုလာပေါ်တယ်ဒီတိုင်းじゃလာမပေါ်ဘူးဖြစ်နေအဲ့ဒီသဘောတရားပဲ okay မလားဟုတ်ပြီဒါဒီဘောင်ဒီတိုင်းဖွင့်လိုက်တယ်ဟုတ်ပြီဒီကောက်ကိုပဲကျွန်တော်နောက်ထပ် Chrome နဲ့ဖွင့်ကြည့်မယ် open with Google Chrome နဲ့ဖွင့်ကြည့်မယ်နော် Chrome browser ဟုတ်ပြီ Chrome ကို page တစ်ခေါ်လိုက်အဲ့ဒါ Chrome နဲ့လို့ပဲဒီမှာထောင်းလိုက်မှဆိုတာဒီနားမှာ status bar လေးလာပြဟုတ်နော် customize ဆိုပြီး status bar ကိုပုံသေးပြထိုင်တော့ရတယ်အ shortcut customize ဆိုပြီးတော့ရပါတယ်အဲ့ဒါဒီမစမ်းတော့ဟုတ်လားတွေ့ကြည့် error message တွေ့လားတူလားမတူဘူးနော် JavaScript ရဲ့ UI design ကိုသူတို့ဘာသူတို့ပြင်လိုက် cancel ပေးလိုက် shows and confirmation box you want to learn cancel ပေးလိုက် you best cancel shows a pop up သူလဲလို့ပဲဒီဘက် window new window နဲ့တပါတော့လာဖွင့်တယ် oracle.com ဆိုပြီးကိုပေး shows an alert this is an alert တွေ့လား okay မနော်ဒါသူရဲ့ JavaScript လောက်ဆောင်ချက်တွေ shows current date status bar သူ status bar ဆိုတာဟိုလိုတက်မပေါ်တော့ဒီကုတ်မှာဒီမှာမ run တာဟုတ်မလား browser 3ခုမှာတော့မှ run ဖို့ run ဒီ UI နဲ့တူလားမတူ browser မှာပါတဲ့ဘာတော့ JavaScript ကိုသူတို့နောက်ကွယ်ကထိမ့်ပေးထားတာ okay မနော်ဟုတ်ပြီကျွန်တော် Chrome ကိုပေးလိုက်မယ်ဟုတ်ပြီနောက်တစ်ခါလည်းကဲပွင့်လက်စားနဲ့ဒီတော့ browser ဘယ်နှခုပါလဲ Internet Explorer နဲ့ဖွင့်မယ် Internet Explorer နဲ့ဖွင့်မယ် Internet Explorer တဲ့ web page running your edit edge control all block content ဒါပိတ်လိုက်ပိတ်ပြန်ဟုတ်လား show current date သူလည်းမပြနိုင်ဟုတ်လားသူ့မှာတော့အရောင်သွေးလေးနဲ့လာတယ်လား confirmation box oh Internet Explorer မရနိုင်ဘူးဖြစ်တယ်တွေ့လား JavaScript animate လုပ်ပြရအောင်မယ်အဲ့တွေ့လား show support bus ohအဲ့ဆိုရင်သူက script animate လုပ်ပြရမယ်နဲ့တူတယ်ခါလေးနော်ဟုတ်ပြီနော်Internet Explorer တော့မတွေ့လားလုံးလုံး JavaScript ကိုသူဘာလုပ်ထားလဲ disable လုပ်ထားတယ်ဟုတ်ပြီနော်ကဲ okay ဒါဒီကောင်ပိတ်လိုက်မယ် right click နဲ့ Microsoft Edge နဲ့ဖွင့်ကြည့်မယ် Microsoft Edge ဒီကောင်လည်း browser တစ်မျိုးပဲကြည့်မယ်နော် okay shows current date no show alert အဲ့ဒီကောင်ပြရနော် this side say this is an alert oh okay မလား okay မလားဒါလာဆိုတော့နောက်ကပြောနေ show pop up ဆိုဒီမှာတဝင်းလို့လာပွင့်နေ new date နဲ့ဟုတ်ပြီshow confirm time loss you want to learn ဒီကောင်ကတော့သူအပေါ်ပါတဲ့ message တွေ့လား cancel နေလိုက် you best cancel error message your message okay ပေးလိုက် your message okay မလားဒါဒီတွေ့လား Internet Explorer တော့ JavaScript ကို animate လုပ်ပြအောင်ဟုတ်ပြီ JavaScript ကျွန်တော်တို့ဟို site မှာလည်းကျွန်တော်တို့ဒီ code တင်ထဲမှာလည်း JavaScript animate လုပ်ဖို့အတွက်ကျွန်တော်တို့လုပ်ပေးထားတယ်နော် search disable search animate JavaScript animate တွေကျွန်တော်တို့လုပ်ပေးခဲ့ရှေ့မှာလေဟုတ်လား forward button နဲ့မဟုတ်ဘူးထိပ်ပိုင်းပဲထိပ်ပိုင်းပဲ search property တော့ add listener go worker
anyway disable လုပ်ဖို့တော့ကျွန်တော်တို့အဲ့အားလေးတွေတော့ရှေ့မှာရေးခဲ့ပါဟုတ်လား okay နော်အဲ့ဒီပုံစံလေးပဲအဲ့သဘောတရားပဲကျွန်တော်တို့ဒီ JavaScript code တွေကိုနားလည်ဖို့အတွက်ကျွန်တော် JavaScript ကိုဒီကနေ object နဲ့လမ်းပြီးတော့ handle လုပ်မှာအဲ့ဒါဟုတ်ပြီကဲဟုတ်ပြီနော် JavaScript ကကျွန်တော်တို့ဒီက anyway လောက်ထားရတာနဲ့ဒီကောင်ကိုလည်းကျွန်တော်တို့ဖွင့်မယ်နော် i5 ကိုကျွန်တော် this pc desktop ဘောကျွန်တော် JS handle ကိုကျွန်တော်ဒီ file နဲ့ဖွင့်လိုက်ဟုတ်ပြီနော်ဒါကျွန်တော်တို့ရေးထားတဲ့ browser လေးကိုဖွင့်လိုက်အလုပ်လုပ်လားဘလို့ဒီ US the cancel ဆိုတာကျွန်တော်တို့ကနောက်ွယ် Java code ကိုသူနားလဲထည့်ရလောက်တာဒီကောင်လုပ်ကြည့်ပြလားမပြဘူးဟုတ်ပြီနော် show support bus ပြလားမပြဘူး show the ls မပြဘူး show current date ပြလားမပြဘူးဘာဖြစ်လို့လဲသူ့အတွက်ကျွန်တော်တို့က code တွေမှမချိန်ခဲ့တာ okay မယ်နော်အဲ့လိုသွားတယ်နော် browser တိုင်းဒီ JavaScript ကိုနားလဲတယ်ဒါပေမဲ့လို့အဲ့ဒီ JavaScript ကို anyway လုံးမထားရင်လည်းနားမလဲပြန်ဘူးဟုတ်ပြီနော်ဒါပဲပြီနော် edit ဒီဖွင့်ထားလိုက်မယ် file ပေါ့ပဲဖွင့်ထားလိုက်မယ် okay မယ်နော်ကဲဆိုတော့တို့သွားမယ်သင်ခန်းစာဒီ JavaScript command တွေဘာလုပ်မဲ့ဟာလဲ handle လုပ်မဲ့သင်ခန်းစာ okay မယ်နော် JavaScript code တွေဘာလုပ်မဲ့သင်ခန်းစာလဲဆိုရင် handle လုပ်မဲ့သင်ခန်းစာ okay အဲ့ဒီတော့ကျွန်တော်တို့ဒါက sorry ဒီကောင်နေပိတ်မယ် new tab တွေပိတ်မယ်နော် OLS on confirmation အဲ့ဒီ code လေးကနေစတာပါဗျ okay နော် okay thank you ဗျ